မင်္ဂလာပါရှင်ကျမကတော့ပမောက္ခတင်တင်မှာပမောက္ခဌာနမှုအသေးနဲ့အသေးချေလမ်းကြောင်းခွဲစိတ်ကူပညာဌာနစိတ်သက်သူတည်ဂရင်းငါးရာထုကုစီယုံကြီးမှာဖြစ်ပါတယ်အော်တိုဘာလာဟာဆိုလို့ရှိရင်ဒီအသေးကင်ဆာနဲ့ရင်သားကင်ဆာရဲ့အဝဲနက်လာဖြစ်ပါတယ်အဝဲနက်ဆိုတာကအသိရှိဖို့ပေါ့နော်သတိရှိကြဖို့နှိုးဆော်တဲ့လာလေးဖြစ်ပါတယ်ရှင်ဘာဖြစ်လို့ဒီလိုနှိုးဆော်ရတာလဲဆိုရင်ဒီယောဂါ
ဒီကောင်းစရာများကိုဟောပြောကြမှာဖြစ်ပါတယ်။အဲဒီဟောပြောတဲ့အခါမှာအသေးကင်ဆာနဲ့ရင်သားကင်ဆာလှုပ်ဆော်တဲ့လနေနဲ့သတ်မှတ်ထားခြင်းဖြစ်ပါတယ်။ဒီလရဲ့လှုပ်ရှားမှုတစ်ခုအနေနဲ့ကျွန်တော်ဌာနအနေပြီးတော့ အသေးကင်ဆာနဲ့ပတ်သက်တဲ့ဒီကောင်းစရာများကိုဟောပြောမှာဖြစ်ပါတယ်ရှင်။အသေးကင်ဆာကကျွန်တော်တို့ဆေးရုံမှာဆိုရင်ဒီကင်ဆာတွေထဲမှာအများဆုံးတက်တဲ့ရောဂါဖြစ်ပါတယ်။တစ်နှစ်တစ်နှစ်ကိုဆိုရင်၄ရာပေါ့၃ခုနှစ်ဆယ်နဲ့၄ရာကြာတက်ပါတယ်။ဒါပေမဲ့ကျွန်တော်တို့ခွဲစိတ်ကုသနိုင်တဲ့ဟာကရှစ်ဆယ်နဲ့တရာကြာမှာပဲရှိပါတယ်။နိုင်ငံတကာမှာဒီအသေးကင်ဆာကိုအပြောက်ကူးဖို့
ောင်အာရှနိုင်ငံတွေမှာအဖြစ်များတယ်လာတာတွေကနောက်ကျတဲ့အခါကျတော့ခွဲစိတ်ကူးတဲ့ဟာကကျမတို့ဘက်မှာ average size အနေနဲ့ဆိုရင် 8 cm လောက်ရှိပါတယ်အဲ့ခါကျတော့ခွဲစိတ်ကူးပြီးတဲ့အခါမှာလဲ30ရာခိုင်နှုန်းလောက်ကဟိုနားကနေထပ်ပေါ်တယ်ဒီနားကနေထပ်ပေါ်တယ်ဒီလိုမျိုးလေးတွေရှိတတ်ပါတယ်အဲ့တော့ဒါကြောင့်မလို့ဆော့ဆော့စီစီတိပြီးတော့ကုသဖို့အလွန်အရေးကြီးပါတယ်အဲ့တော့ဒါကကုသတဲ့အပိုင်းမှာတစ်ဖက်ကလည်းဒီယောဂါကိုဖြစ်စေတဲ့ high risk group ပေါ့နော်အန္တရာယ်ရှိတဲ့လူတန်းစားပေါ့နော်လူအုပ်စုလေးရှိပါတယ်အဲ့ဒါကတော့နာဒါရှည်အသေးအောင်ယောဂါဖြစ်နေတဲ့လူတွေနောက်အရက်သေးစားတောက်စားတဲ့လူတွေနောက်အစီများတဲ့အစာတွေစားပြီးတော့အဝလွန်တဲ့ယောဂရှိနေတဲ့လူတွေပေါ့နော်အဲ့ဒီလူတွေမှာအဖြစ်များပါတယ်အဲ့တော့အရှိတောင်အာရှနိုင်ငံတွေမှာတော့နာဒါရှည်အသေးရောင်ပေါ့နော်အသေးရောင်ဘီဘိုးစီဘိုးဟာဒီအများဆုံးဖြစ်တဲ့အကြောင်းတရားဖြစ်တယ်ပေါ့နော်အနောက်နိုင်ငံတွေမှာတော့အခုဘီဘိုးစီဘိုးကနည်းလာတဲ့ခါကျတော့သူတို့ကတော့ဒီအဝလွန်တဲ့ယောဂအသေးအစီဖုံးတဲ့ယောဂကဖြစ်စေတဲ့အကြောင်းတရားဖြစ်တယ်ပေါ့နော်အော်ကျမတို့နိုင်ငံအနေနဲ့ဆိုရင်ကျမတို့ဒီအသေးနဲ့အသေးကြီးလမ်းကြောင်းခွဲစိတ်ကုပညာဌာနကိုစတင်ခဲ့တာဟာ2014ခုနှစ်ကဖြစ်ပါတယ်အဲ့ဒီအချိန်တုန်းကကျမတို့ဌာနမှာဒီတက်လာတဲ့လူနာတွေအားလုံးရဲ့၃ပုံ၂ပုံဟာအသေးအောင်တဝါဘီဘိုးစီဘိုးရှိတဲ့လူတွေဖြစ်ပါတယ်၃ပုံ၃ပုံလောက်ကပဲဘီဘိုးစီဘိုးနဲ့လွတ်တဲ့လူရှိပါတယ်ဒါပေမဲ့အခုနှစ်ပိုင်းမှာပေါ့2019 2020မှာကျမတို့စေးရုံတက်လာတဲ့လူနာတွေအားလုံးရဲ့၃ပုံ၂ပုံဟာဘီဘိုးစီဘိုးလွတ်ကင်းတာကိုတွေ့ရှိရပါတယ်အလွန်ဝမ်းသာပွဲဖြစ်ပါတယ်၃ပုံ၃ပုံမှာတော့ဘီဘိုးစီဘိုးတွေရှိနေပါတယ်ကျမကထွေထွေခွဲစိတ်ထုကုဆရာဝင်ပါဒါဆိုအထွေထွေခွဲစိတ်ထုကုဆရာဝင်ဆိုကျမတို့အကုန်လုံးခွဲပါတယ်အဲဘိုက်ထဲမှာဆိုလဲအကုန်ခွဲတယ်ရင်သားလည်းခွဲတယ်ပေါ့နော်နောက်လေဘင်းကြီးຢာတွေလည်းခွဲတယ်ပေါ့နော်အဲ့ဒီနေရာကဒီအသေးနဲ့သဲကြီးလမ်းကြောင်းယောဂါတွေဟာအလွန်များတယ်အဲ့ဒီနေရာကဒီ technique အရာကလည်းခွဲစိတ်ကုသတဲ့ပညာကလည်းအဲကြံတဲ့ဟာတွေထဲပို့ပြီးတော့ခက်ခဲရှုပ်ထွေးတယ်ပြဿနာတွေများတယ်ပေါ့နော်အဲ့ဒီခါကျတော့အဲ့ဒီနေရာကိုတည်တည်ချာချာ explore လုပ်ပြီးတော့ကျမတို့မှာရှိတဲ့လူနာတွေရဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်မှုအတွက် specialization အနေနဲ့ hepatobiliary နဲ့ pancreatic surgery ဆိုအသေးနဲ့အသေးခြေလမ်းကြောင်းခွဲစိတ်ကုပညာဌာနကို2014ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာပေါ့နော်အဲဒီဖွင့်လှစ်ပြီးတဲ့အချိန်ကနေစပြီးတော့ကျမတို့ဟာဒီအသေးနဲ့အသေးခြေလမ်းကြောင်းယောဂါတွေကိုပဲတစိုက်မတ်မတ်လေ့လာပြီးတော့တစ်နှစ်နဲ့တစ်နှစ်တိုးတက်မှုရှိအောင်ကြိုးစားခဲ့ပါတယ်ပေါ့နော်ကျမနဲ့အပါဝင်အားလုံးပေါ့နော်ကျမရဲ့ဌာနကခွဲစိတ်အထူးကုဆရာဝန်တွေအားလုံးနောက်လက်ထောက်ဆရာဝန်တွေအားလုံးသူနာပြုဆရာမတွေအားလုံးနောက်ကျမတို့ဌာနနဲ့အတူတူတွေ့ဖက်ပြီးလုပ်ကိုင်နေတဲ့ခွဲကန်းကပေါ့နော်ဆရာမတွေနောက်မေဇေးဌာနပေါ့အထူးသဖြင့်မေဇေးဌာနရဲ့တိုးတက်မှုကြောင့်လည်းဒီအသေးတွေကိုခွဲတာမှာအဲခွဲစိတ်ကုသမှုအောင်မြင်မှုများလာခြင်းဖြစ်ပါတယ်နောက်နိုင်ငံတော်ကနေပြီးတော့လည်းခွဲစိတ်ကုသတဲ့ကိရိယာပေါ့နော်အသေးကိုဖြတ်တဲ့ဒီပစ္စည်းကိရိယာကောင်းမွန်တဲ့ပစ္စည်းကိရိယာတွေကိုကျမတို့ကိုထောက်ပံ့ပေးပါတယ်ဒါကြောင့်မို့လို့လည်းဒီအသေးတွေကိုခွဲစိတ်ကုသလို့ရလာတာပေါ့နော် perioperative mortality ဟာဆိုရင် less than 5% ထိကိုကျသွားပါတယ်နောက်ဓာတ်မှန်ဌာနရဲ့အကူအညီကလည်းကျမတို့အများကြီးအရေးကြီးပါတယ်ခုနကအသေးဆေးဖျန်းရုံတွေမကပါဘူးကျမတို့အသေးကိုခွဲတော့မယ်ဆိုလို့ရှိရင်ကျန်တဲ့အသေးရဲ့ volume ကိုတွက်တာ
ဒါမှန်ဌာနအများကြီးအကူအညီပေးရပါတယ်ပေါ့နော်ဒီအသေးဌာနကလည်းကျမတို့ကိုသူတို့စောစောတိပြီးဆိုရင်အသေးဌာနနေကျမတို့ကိုတွဲပေးပါတယ်ပြီးတဲ့အခါကျတော့ဒီခွဲပြီးတဲ့လူနာတွေရဲ့ဗီဒီယိုစီတို့ဆက်လက်ကုသမှုကိုလည်းအသေးဌာနနေပြီးတော့ပဲဆက်လက်ဆောင်ရွက်ပေးပါတယ်ခုရတဲ့အဆင့်ကိုကြော်နေပြီးတော့ဒီရေပြင်းနေဝါဓာတွေခန်းစားနေရတဲ့လူနာတွေအတွက်ကို ပယ်လေးတစ်ကဲခေါ်ပါတယ်ပေါ့နော်ဒါကလက္ခဏာတွေကိုကြည့်ပြီးတော့ဆမ်းရှောက်ပေးတာပေါ့နော်အဲ့ဒါကတော့ဒီကင်ဆာယောဂဌာနကပယ်လေးတစ်ကဲဌာနအနေပြီးတော့လဲကျမတို့ဝိုင်းဝန်းကူညီလို့အတွက်ကျမတို့ဒီဌာနကတဖြည်းဖြည်းနဲ့အများကြီးလှုပ်လာနိုင်တယ်ပေါ့နော်အဲ့ဒီအတွက်ကိုလည်းကျမဌာနကကိုကျမနဲ့ဆက်နွယ်နေတဲ့ဌာနတွေအကုန်လုံးကဝန်ထမ်းတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ဒီ
ပြီးတော့လေစူးစမ်းသွားပါမယ်လို့ပြောကြလိုပါတယ်အဲ့တော့ဒီအသေးနဲ့အသေးခြေလမ်းကြောင်းခွဲစိတ်ကူပညာဌာနဟာဂရင်900အထုကုစေယုံကြီးရန်ကုန်မှာရယ်နောက်မန္တလေးမှာလည်းတဌာနရှိပါတယ်စေတဲ့သူနှစ်ကိုလည်းကျမတို့လေမြောက်လာပါစေယုံကြီးမှာစပြီးတော့လှုပ်လို့ရအောင်ကြိုးပမ်းဆောင်ရွက်နေပါတယ်ဒီအသေးရောက်တော့ဘီဘိုးစီဘိုးတွေနဲ့ပတ်သက်လို့လူနာတွေမှာဒီပြည်သူတွေမှာသိဉာဏ်ပေါ့နော် ဟိုဆောင်ရွက်ဆောင်ရွက်လေးတွေကိုသိရှိနေပြီးဆိုတာကိုသိရှိနေရပြီဖြစ်ပါတယ်။ဒါပေမဲ့လို့တစ်ဖက်ထဲမှာပဲဒီဘီဘိုးစီဘိုးတွေရှိနေပြီးသားလူနာတွေရှိနေပြီးဖြစ်ပါတယ်။အဲ့ဒီလူတွေကိုကျမတို့စောစောသိဖို့ပေါ့နော်။စောစောသိဖို့အတွက်ကို liver surveillance ခေါ်ပါတယ်ရှင်။ACC surveillance ခေါ်ပါတယ်။စောင့်ကြည့်တဲ့ဟာနော်။အဲ့ဒါကိုကျမတို့ကျန်းမာရေးဝန်ကြီးဌာနကဒီ budget နဲ့ပဲ research အနေနဲ့ကျမတို့ 2018 ခုနှစ်မှာစတင်ပြီးတော့ပြုလုပ်ခဲ့ပါတယ်။ အဲ့ဒါကရန်ကုန်တိုင်းမှာဒေါက်တာထိန်ကလင်းနဲ့လူရေကျွန်းကလင်းနဲ့မှာလာဆင်ကျွန်တော်တို့သွားပြီးတော့ဘီဘိုးစီဘိုးရှိနေတဲ့ patient တွေကိုစောင့်ကြည့်တယ်၃လတခါအထရာဆောင်းနဲ့အာဖာဗီတူလေးနဲ့စစ်ဆေးခြင်းတွေကိုလည်းစောင့်ကြည့်ခဲ့ပါတယ်။အဲစောင့်ကြည့်တဲ့ထဲကနေပြီးတော့တန်လျာဖြစ်စရာလူနာတွေ့လာတဲ့အခါကျရင်ကျွန်တော်တို့ဆေးရုံမှာဒီ CT နဲ့ MRI နဲ့ရိုက်ပြီးတော့ကုသခြင်းတွေပြုလုပ်ခဲ့တာမှာ9ယောက်ပေါ့နော်စောစောသိရှိခဲ့တယ်။အဲ့ဒီလူတွေဟာအခုထိဆိုရင် 3နှစ်ခံနေတဲ့ဟာရှိပါတယ်အားလုံးလည်းကြားဖို့မှာပါအသက်ကင်ဆာဆိုရင်ကျမတို့ငယ်ငယ်တုန်းကသုံးလ6လထက်မပိုပါဘူးအခုဆိုရင်ကုသမှုတွေများလာတယ်ကုသတဲ့နှီးထုံးတွေလည်းဆရာတွေဆရာမတွေဆက်ရှင်းပြမှာဖြစ်ပါတယ်ကျမတို့အများကြီး offer လုပ်ပေးနိုင်ပါတယ်ကုသပေးနိုင်လာပါပြီအဲ့ခါကျတော့အသက်ကိုဆွဲဆန့်လို့ရနိုင်ပါပြီပေါ့နော် 5 years survival ကိုစောစောသိခဲ့မယ်ဆိုရင် 5 year survival ဟာ more than 50% ဖြစ်ပါတယ်အဲ့တော့စောစောသိဖို့အတွက်ကိုကျမတို့ဒီ surveillance program တွေကိုကျမတို့အခုလုပ်နေတဲ့ volunteer clinic မှာတွေမကပဲနဲ့ထွေထွေယောဂကုဆရာဝန်တွေနောက်ဆေးရုံတွေမှာဒီဘီဘိုးစီဘိုးရှိတဲ့လူနာတွေကိုဒီ ultrasound နဲ့ကျွမ်းမကဖြစ်တဲ့ alpha fetal လေးကို hepatitis state မှာပဲမိတယ်ဆိုလို့ရှိရင် 6လတခါလောက်ရိုက်ပေးမယ် အသေးကြုံတဲ့အချိန်မှာမိတယ်ဆိုလို့ရှိရင် 3လတခါအထရာဆောင်း လေးကိုရိုက်ပြီးတော့အဲ့ဒီမှာတန်လျာဖြစ်စရာတခုတွေ့တယ်ဆိုလို့ရှိရင် CT MRI တွေကိုဆက်ရိုက်ပြီးတော့သက်ဆိုင်ရာဒီခွဲစိတ်အထုကုဌာနတွေကိုလွှဲပြောင်းကုသပေးဖို့လိုအပ်တယ်ဆိုတဲ့သတင်းလေးကိုကျွန်မဒီနေရာနေဖြန့်ဝေတင်ပါတယ်။ကင်ဆာဖြစ်တယ်ဆိုတာသေရန်တတ်မှတ်တာမဟုတ်ပါဘူး။စောစောသိလို့အပြုတ်တိုက်မယ်အပြောက်ကုမယ်ဆိုလို့ရှိရင်ကုသပြောက်ကင်းနိုင်တဲ့အဆင့်ဖြစ်နေပါပြီ။ တခါဒီအသေးမှာဆိုလို့ရှိရင်တော့ထူးခြားတာလေးတစ်ခုပေါ့နော်အဲ့ဒါကတော့ဘာလဲဆိုတော့ဘီဘိုးစီဘိုးတွေဟာကာစီနိုဂျန်နစ်ဖြစ်တဲ့တကြောင်မလို့ကျမတို့အခုရှိတဲ့အကျိတ်ကိုထုတ်ပြီးတဲ့အခါမှာလဲနောက်ထပ်ဂျန်နဲ့အသေးအပိုင်းတွေမှာထပ်ပြီးတော့ဖြစ်နိုင်ပါတယ်အဲ့ဒီအတွက်ကိုလည်းစောင့်ကြည့်ဖို့လိုပါတယ်ဒါထပ်ဖြစ်တာတွေပါပြန်ဖြစ်တာနဲ့ထပ်ဖြစ်တာနဲ့ဗမာလူမျိုးက
ကျမတို့ကဒီနေ့တိုင်ပင်ပြီးတော့ကုသလို့ရပါတယ်အဲ့တော့ဘီပိုတက်ဆေးကိုတောက်ပြီးဆိုရင်တော့တက်တက်လုံးတောက်ဖို့လိုပါတယ်စီပိုတက်ဆေးကတော့သူ့ရဲ့အတိုင်းတာ၃လ၆လတောက်ပြီးတဲ့ခါကျလို့ရှိရင်အပြောက်ကုလို့ရတယ်လို့ယူဆပါတယ်ဒါပေမဲ့စီပိုးရှိနေတယ်ဆိုလို့ရှိရင်တော့ခုနကတုန်းကဆာဗီလန့်စီပိုးစောင့်ကြည့်တဲ့အထရာဆောင်းတဲ့ဂျူမာမကလေးကိုတော့ဆက်လက်ပြီးတော့တက်တက်လုံးလုပ်
ဖြစ်တဲ့ခါကျတော့ခွဲစိတ်ခံမျိုးရှိတတ်ပါတယ်အဲ့ဒါမျိုးကြလို့ရှိရင်တော့အသေးကအားနဲ့သွားလို့ရှိတဲ့အခါမျိုးရှိတတ်ပါတယ်အဲ့ဒါမျိုးကြလို့ရှိရင်တော့အသေးကဖြတ်ထုတ်လို့မရပါဘူးကျွန်တော်တို့ကအသေးဒီကျမကန်ဆာရှိတဲ့အပိုင်းကိုဖြတ်ထုတ်မယ်ဆိုရင်ကျန်တဲ့အပိုင်းဟာလူတရာအတွက်၄၀ရာခိုင်နှုန်းကျန်ဖို့လိုအပ်ပါတယ်အဲ့ဒီဟာကိုမကျန်ဘူးဆိုရင်ကျွန်တော်တို့ဖြတ
ဒါဟာမိုင်းပုံးလို့ရှိနေတယ်ပေါ့အဲ့တော့အပြတ်ကုတနိုင်တဲ့ဟာနောက်တနည်းကတော့အသေးအစားထိုးကုတခြင်းပဲဖြစ်ပါတယ်ပေါ့နော်မဲ့အသေးအစားထိုးကုတတယ်ဆိုတဲ့ဟာမှာလဲကျွန်မလူနာတွေကိုအများကြီးရှင်းပြလေးရှိပါတယ်ဒါဟာ
Now yoga the cool way you lay down and to do babe. Upper massa, Ute youngness, Ute go to be lame, be doable. Tabe melu, the there's a tore hamajino, the lutare a deliu, tain tain boob. I add you know about it. There's a tora garro, a counts on pipare, Palule suro, the Gansau pissy, the bibusi booty, she needed, Joan needed, the casino genic bono. There, Gansa pissy, the high you topi laid the jam blue. The yeah, we are a satu at the tapi de yaga no ha. Ayaga no amare shibare. The jamulu, soto sisi, kuta buha, alon ye jibare. We bosi bone patalu bono, jamaru, be she lasi she lao, sisibu lume, be kuta mubo, vare look, gong ye drago jibi de kajalushe, say you talk kinda hari shibare, erario, kuta muticha can you bulubare. Elo decha can you tade solution. The ateha, jone a single, makuta robene. နေနေတဲ့လူတွေကျမတို့အခုဆာဗေလန့်စီမှာတွေ့ရှိလာပါတယ်။ဒါကြောင့်မလို့ဒီဆေးတောက်တဲ့ဟာလေးကိုလေတက်တလုံးတေချာတောက်ကြဖို့ကျမတင်ရနေပန်ချလိုပါတယ်။ပြီးတော့အထရာဆောင်းနဲ့အာဖာဗီတူလေးကိုလေသုံးလတစ်ခါ၆လတစ်ခါတေချာရိုက်ကြမယ်ဆိုလို့ရှိရင်ကျမတို့ဒီအသေးကင်ဆာရဲ့နှုန်းကိုရှော့ချနိုင်မှာမှန်တကယ်ပဲဖြစ်ပါတယ်။ဒါကြောင့်မလို့ကာကွယ်လို့ရပါတယ်။နောက်တစ်ဖက်ကကြတော့ကျမတို့နို
B positive အမေရနေပြီးတော့မွေးဖွားတဲ့ကလေးတွေကိုကျမတို့မွေးတဲ့အချိန်မှာအင်မျူနိုဂလိုဘူလင်ဆိုတာထိုးရပါတယ်အဲ့ဒါကိုအချိန်မီကုသနိုင်ဖို့လိုအပ်ပါတယ်ဒါမို့ဒီအသေးကင်ဆာဟာအရွယ်ကောင်းနေမှာဖြစ်တယ်ပြီးတဲ့အခါကျတော့ကျမတို့ရှေ့ကိုလာပြတဲ့အချိန်မှာလူကဘာမှမခံစားရသေးဘူးအဖရာဆောင်းတွေစီတီတွေမှာတကယ်ကိုခွဲလို့ရတဲ့အဆင့်တွေကိုကြော်နေတဲ့လူတွေတွေ့ရပါတယ်အဲ့ဒါမျိုးကြတော့နိုင်ငံ
ဒီကိုကျွန်မတို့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 ဒီကိုကျွန
ဒီနေ့ကျွန်တော်တို့ကတော့ဒီနေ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 ့ကတော့ဒ
ဒီကနေ့ကျွန်မတို့ဒီဓမ္မထာနဆရာဝန်ကြီးတွေဆိုလဲဒီအသက်ဆေးဖြန့်တဲ့အလို့ကိုကျွန်မတို့အတွက်အများကြီးလုပ်ပေးပါတယ်ကျွန်မထာနမှာခုနက300လေးရာဆိုလို့ရှိရင်ကျွန်မတို့ခွဲလို့ရတဲ့ဟာ100တပတ်လည်းပဲရှိပါတယ်နေရာကျော်300နီးပါးဟာအသက်ဆေးဖြန့်ပြီးကုရတဲ့ဟာရှိနေပါတယ်တချို့ဆိုရင်တော့ဘာမှကိုလုံးလို့မရပဲနဲ့ တက်တောင်တက်တာဖြစ်ဖို့အတွက်ပဲရွယ်ရွယ်ပြီးကုနေရတာရှိပါတယ်အဲ့ဒီဟာကိုလည်းကျမတို့ဒီကင်ဆာယောဂဌာနပေါ့အွန်ကောလော်ဂျီဒီပါမန့်ကနေပြီးတော့ပယ်လေးတိပ်ကဲဆိုပြီးတော့လူနာတွေကိုအားပေးပြီးတော့ကုတာပေးပါတယ်ကျမတို့ ਨੇ ပူတွဲပြီးတော့စောင့်ရဲ့ပေးနေပါတယ်ဒါကြောင့်မလို့ဒီနေ့မှာကျမဒီဟာကိုလှုံ့ဆော်တဲ့ဟာကိုကျမဘာလို့အဓိကလုပ်ချင်တာလဲဆိုတဲ့အခါကျတော့ဘာတဲ့င်းချက်လ
ဝင်နေတဲ့တေချာတိုင်မြင်ဆွေးနွေးပါပြီးရင်ဘီဘိုးကိုဆေးကုပြီးဆိုရင်တော့တသက်လုံးဆေးတောက်ဖို့လိုပါတယ်စီကအခိုက်တန့်တစ်ခုတောက်ပြီးလို့ရှိရင်သူကပျောက်ပါတယ်ဒါပေမဲ့ကာစီနိုဂျန်နေဖြစ်တဲ့ဟာလေးကတော့ဂျန်နေတတ်တဲ့အတွက်ကြောင့်မလို့ခုနကတော့ကျွန်တော်တို့တင်ပြထားတဲ့ Ultrasound နဲ့သွေးဖောက်တဲ့ Alpha V2 ပေါ့နော်ဂျူမာမတ်ကအဲ့ဒါလေးကို3လတစ်ခါ6လတစ်ခါတသက်လုံးစစ်ဖို့လိုပါတယ်အဲ့ဒီမှာတန်လျာဖြစ်စရာတစ်ခုခုတွေ့ပြီးဆိုလို့ရှိရင် CDMI တွေကိုရိုက်ပြီးတော့သက်ဆိုင်ရာဌာနတွေကိုအမြန်ဆုံးပြသပေးမယ်ဆိုလို့ရှိရင်ဒါကတော့အခုယောဂဖြစ်နေတဲ့ဟာကုသမှုနှုံးပေါ့နော်ကုသကဟိုအပြတ်ကုသတဲ့နှုံးတွေကျွန်တော်တို့တက်လာမယ်ဖြစ်ပါတယ် survival ကိုကျွန်တော်တို့ဒီထက်ပိုပြီးတော့တကယ်ဟိုနောက်နိုင်ငံတွေမှာဆိုရင် 5 year survival ဟာတချို့တို့တက်တဲ့နိုင်ငံတွေမှာဆိုရင်80 80လောက်အထိကိုရနိုင်ပါပြီ။ကျမတို့အဲ့ဒီအထိကိုတက်လှမ်းလို့ရနိုင်ပါတယ်ပေါ့နော်။နောက်တစ်ဖက်ကတော့ primary prevention ပေါ့။ primary prevention အနေနဲ့ကအဲ့ဒီဘီဘိုးစီဘိုးကိုမရှိတဲ့အပြင်ကိုနောက်ထပ်ဘာတွေကိုသတိထားဖို့လိုလဲဆိုရခါကြတော့အဲစိတ်ထိုးအပ်တွေကို share လုပ်တဲ့ဟာအဲ့ဒါမျိုးတွေကိုလုံးဝရှောင်ရှားဖို့လိုပါတယ်။ကျမတို့ငငယ်တုန်းကဆိုရင်အပ်တွေကိုပြုတ်သုံးတာပေါ့နော်။အခုကတော့ disposable တွေကိုသုံးတဲ့ဟာပေါ့။အဲ့လိုမျိုး practice လုပ်ဖို့လိုပါတယ်။နောက်တစ်ခုက
ဆက်ရွှဲမှာလဲဒီလိန်ဆက်ဆံမှုနေရာတွေမှာလဲအထူးသတိထားဖို့လိုပါတယ်အဲ့ဒီနေရာကလဲကူးနိုင်ပါတယ်ဒါမှမဟုတ်အဲ့ဒါတွေမှာသတိထားရမယ်ပေါ့နော်ကာကွယ်လို့ရမယ့်ဟာလေးတွေကိုအထူးကာကွယ်စေခြင်းပါတယ်ဒါကတော့ဒီအသေးကင်ဆာရဲ့ primary prevention မှာကျမတို့အဲ့ဒီနေရာကိုဒါဝန်ခံနိုင်ပြီဆိုလို့ရှိရင်နောက်ကျောင်းပေါ့ဒီမူလတန်းအလယ်တန်းအထက်တန်းကျောင်းပညာရေးတွေမှာလဲဒီဟာတွေနဲ့ပတ်သက်တဲ့ကျန်းမာရေးအသိပညာတွေကိုထည့်သွင်းပေးမယ်ပေါ့နော် နောက်တစ်ဖက်ကလည်းကျမတို့ဒီကျန်းမာရေးဌာနတွေအကုန်လုံးမှာအထရာဆောင်းနဲ့အာဖာဗီတိုနဲ့ဘီစီရှိနေတဲ့လူနာတွေကိုဆာဗီလန့်စီပရိုဂရမ်ကိုတနိုင်ငံလုံးအတိုင်းအတာနဲ့နိုင်နိုင်မယ်ပေါ့နော်ဆောင်ရွက်ပေးနိုင်မယ်ဆိုရင်ကျမတို့ဟာတချိန်မှာဘီကြောင့်စီကြောင့်ဖြစ်တဲ့အသေးကင်ဆာကိုကာကွယ်ရောဂါကိုကာကွယ်နိုင်မယ်ဖြစ်လာခဲ့ပြီဆိုလည်းကျမတို့ဟာဆော့ဆော့ဆီဆီအပြောက်ကုနိုင်
ဒီနေ့ကျွန်တော်တို့ရဲ့ဒီအဖြစ်အပျက်ကိုကျွန်တော်တို့ကဘယ်လိုဆေးဖို့လိုပါလဲပြီးရင်ကျန်းမာရေးအသိပညာနဲ့ဘယ်လိုကာကွယ်ရမလဲဆိုတာကိုသိရှိဖို့လိုပါတယ်လိုက်နာဆောင်ရွက်ဖို့လိုပါတယ်ဒီအသေးကင်ဆာနန်းကိုဗစ်ထဲမှာအလွန်အရေးကြီးပါတယ်နံပါတ်9မြောက်ဖြစ်များဆုံးနဲ့မှာပါပါတယ်ပြီးရင်သိနှိမ်ဆုံးမှာကြရင်တော့နံပါတ်1နေရာမှာရှိပါတယ် ကျမတို့ဟာတခါတလေကြာရင်ဒီယောဂကြီးကိုတွေ့နေရတဲ့လူအားတော့ဘာမှမခံစားရသေးဘူးကုသလို့မရတဲ့အဆင့်ကိုရောက်နေတယ်ပေါ့နော်အဲ့ခါကြာလို့ရှိရင်အထူးသဖြင့်ငယ်တဲ့အရွယ်တွေမှာအလုံးလုံးနေတဲ့မိသားစုအမိခွန်နေရတဲ့အရွယ်တွေမှာဆိုရင် tragic ဖြစ်ပါတယ်ဝမ်းနဲ့ပဲအလွန်ကောင်းပါတယ်အခုကျမတင်ပြခဲ့တယ်လို့အောက်တိုဘာလဟာဒီယောဂကိုစောစောတိပ်ပြီးတော့ကာကွယ်ကုသနိုင်တဲ့အသေးကင်ဆာလှုပ်ဆော်တဲ့လဖြစ်တယ်လို့ ကျမတို့အသေးနဲ့အသေးချိန်လမ်းကြောင်းခွဲစိတ်ကူးပညာဌာနရန်ကုန်ရဲ့အတွက်အရေးကြီးတဲ့လလေးလေးဖြစ်ပါလိမ့်ရှင်။အဲ့တော့ဒီအဆောက်အဦးအစ်စ်မှာပေါ့နော်ကျမတို့ဒီ facility အပြည့်နဲ့နိုင်ငံတော်ကနေပြီးတော့ထောက်ပံ့ပေးတဲ့ဒီအဆောက်အဦးကိုကျမတို့2016ခုနှစ်မှာစပြီးတော့ပြောင်းရွှေ့ခဲ့ပါတယ်။2016ခုအောက်တိုဘာမှာပြောင်းရွှေ့ခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီ2016အောက်တိုဘာမှာပဲကျမတို့အသေးအစားထိုးတဲ့လုပ်ငန်းကိုကိုရီးယားကဆိုးနေရှင်နယ် University Hospital က ဒီပရော်ဖက်ဆာကွန်ဝင်လီဦးဆောင်တဲ့အဖွဲ့နဲ့ကျမတို့ပူးပေါင်းပြီးတော့စတင်ပြီးတော့ခွဲစိတ်တဲ့လလေးလေးဖြစ်ပါတယ်ရှင်။20အောက်တိုဘာပေါ့နော်2017ခုမှာကျမတို့ဆေးရုံမှာပေါ့နော်အစားထိုးတဲ့လူနာတွေအတွက် Thanksgiving Ceremony ကိုကျမတို့ဒီအသေးခွဲစိတ်ပေါ့အသေးအစားထိုးတဲ့အဖွဲ့နဲ့ကြောက်ကအစားထိုးတဲ့အဖွဲ့နဲ့ပူးပေါင်းပြီးတော့ကျင်းပခဲ့တာဖြစ်ပါတယ်ပေါ့နော်ဒီနှစ်မှာတော့ ဒီ covid ကြောင့်မလို့ကျမတို့မကျင်းပနိုင်ပါဘူးအဲဒီကျင်းပတဲ့ရည်ရွယ်ချက်ကလည်းကျမတို့ဒီလူထားတဲ့လူတွေကိုသူတို့ရဲ့ကျန်းမာရေးအခြေအနေကိုကျမတို့စစ်ဆေးပေးတယ်နောက်လူခံထားတဲ့လူတွေပေါ့ခွဲစိတ်ကူတာတဲ့လူတွေကိုလည်းသူတို့ကျန်းမာရေးနဲ့ပတ်သက်တဲ့အသိပညာတွေပေးတယ်နောက်အသေးလေးတွေကိုအမြဲတမ်းကောင်းမွန်နေအောင်စောင့်ရှောက်ဖို့အတွက်သတိပေးတဲ့ဟာတွေနောက်လူနာတွေကလည်းသူတို့လူထားတဲ့ဟာလေးနဲ
ဒီနေ့ပါကျွန်တော်နှစ်စဉ်ကျင်းပခဲ့ခြင်းဖြစ်ပါတယ်ဒီနေ့ကတော့ဒီ pandemic ဖြစ်နေတဲ့ကိုဗစ်ကြောင့်မလို့ကျွန်တော်တို့မကျင်းပနိုင်ပါဘူးဒါကြောင့်မို့ဒီနေရာနေပဲကျွန်တော်လှူတဲ့လူတွေလူအကုန်လုံးကိုလည်းကျေးဇူးတင်မှတ်တမ်းတင်တဲ့အကြောင်းနဲ့လူခံထားတဲ့လူနာတွေကိုလည်းကိုယ့်ရှိမှာရှိတဲ့အစာထိုးကုသထားတဲ့အသေးပဲဖြစ်ဖြစ်ကြောက်ကပ်ဖြစ်ဖြစ်ဒါလေးတွေကိုထိမ့်သိမ်းစောင့်ရှောက်ပြီးတော့အသက်ကိုပိုပြီးပိုပြီးရှေ့အောင်နေနိုင်အောင်အတွက်စူးစမ်းကြပါလို
Sonition University ga Professor Lee, Professor Sak tu apwe ne jamaru samyak khe chen phit par de. Ai ti chain ne ma be kuna ro ma jamaru athe ko phyat da bo no. Di athe cancer twe athe ko phyat de ha ma le keyhole surgery ko ba de. Pauk le ri phauk pi do lout de ha bo no. Ai di ha le ko le aw myin aw lo jamaru chou sa ni ba de. Ai di atwe ne patat lo le di pi kae de 2018 2019 ma so yin ASEAN naingan ga bo no. Tangae chin ni akong long ne le pu paung pi do ဒီဟာကိုအောင်မြင်အောင်ဆောင်ရွက်နိုင်ခဲ့ပါတယ်ပေါ့နော်အခုလည်းကျွန်တော်တို့ဆက်လက်ဆောင်ရွက်နေပါတယ်ဒီရာတွေအားလုံးဟာအခုလိုမျိုးဆောင်ရွက်လာနိုင်ခြင်းအကြောင်းတရားတွေအားလုံးဟာကျွန်မအပါဝင်ကျွန်မရဲ့မိသားစုဖြစ်တဲ့ဒီအတဲ့နဲ့တဲကြီးလမ်းကြောင်းခွဲစိတ်ကူပညာဌာနကဆရာဝန်ဆရာမခွဲစိတ်ခမ်းမဆရာဝန်ဆရာမတွေဓမ္မဌာနကဆရာဝန်ဆရာမတွေမေဇေးဌာနကဆရာဝန်တွေဆရာမတွေအားလုံ
ဒီကနေ့ဒီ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 နေ့